အားလုံးပဲမင်္ဂလာပါခင်ဗျဒီကနေ့ဒီဗီဒီယိုလေးမှာတော့ Apple ID မှာငွေလက်ကျန်ရှိနေလို့ရှိရင်ငွေလက်ကျန်ကို0ဖြစ်အောင်လုပ်ပြီးတော့ Apple ID region ပြောင်းနည်းကိုကျွန်တော်ဒီဗီဒီယိုလေးမှာလူကြီးမဲ့လို့ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော် Apple ID ထဲမှာငွေလက်ကျန်ဘယ်လောက်ရှိလဲဆိုကျွန်တော်အရင်ဝင်ကြည့်လိုက်မယ်ခင်ဗျအောက်ဆုံးဆွဲချလိုက်မယ် Add money to account ဆိုတာရှိရခင်ဗျအဲ့အောက်ချင်သားလေးမှာကျွန်တော်ရဲ့ဘေဘယ်လောက်ရှိတယ်ဆိုကျွန်တော်သွားကြည့်လို့ရတာဖြစ်ပါတယ်ကျွန်တော်ဒီအရန်တရားကိုကျွန်တော်0ဖြစ်အောင်အရင်လုပ်အောင်မှာဖြစ်ပါတယ်ဒါဆိုကျွန်တော် setting နဲ့သွားလိုက်မယ်အောင်းသားလေးဆွဲချလိုက်မယ်ခင်ဗျ general ဆိုတာရှိရခင်ဗျအောက်တစ်ချက်ဆွဲချလိုက်မယ်ဆိုရင် Apple Get in Randy ဆိုတာရှိရခင်ဗျဒီနေရာမှာကျတော့ကျွန်တော် Apple ID ထဲမှာ account တွေအများကြီးရှိရခင်ဗျဒါကကျွန်တော်က iPhone တွေရွေးပေးလိုက်မယ်ခင်ဗျ Apple Support ဆိုတာရှိရခင်ဗျဒါလေးတော့ကျွန်တော်အရင်ဦးဆုံး install လုပ်ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာ install လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော် open နေလိုက်မယ်ခင်ဗျpassword and security ကျွန်တော်ရွေးပေးလိုက်မယ်ခင်ဗျကျွန်တော်ဒီမှာ forgotten passcode and disable device ကိုကျွန်တော်ရွေးပေးလိုက်မယ်ခင်ဗျအောင်းနားလေးဆွဲချလိုက်မယ်ဆိုရင်ဒီနေရာမှာ message ဆိုတာရှိရခင်ဗျဒါဆိုကျွန်တော် Apple Store တိုက်ရိုက်စကားပြောလို့ရမှာဖြစ်ပါတယ်ကျွန်တော်အရင်ဦးဆုံး Apple Store စာပို့လိုက်မယ်ခင်ဗျဒါဆိုကျွန်တော်သူတို့ကိုပြောပြီးတော့ကျွန်တော် Apple ID ထဲမှာရှိရငွေလဲကျန်ကိုကျွန်တော်0ဖြစ်အောင်ကျွန်တော်သူတို့ဖြည့်ခိုင်းရမှာဖြစ်ပါတယ်ကျွန်တော် Apple ID ကောက်ထဲမှာရှိရငွေလဲကျန်ကိုဖြည့်ပေးလို့ရလားဆိုကျွန်တော်သူတို့မေးလိုက်တယ်ခင်ဗျသူတို့စာပြန်တဲ့အထိကိုကျွန်တော်ခဏစောင့်ရတာဖြစ်ပါတယ်သူကကျွန်တော်ပြန်မေးတာတော့မင်းရဲ့ Apple ID အကောင့်မှာငွေလဲကျန်ရှိတဲ့ဟာကို share ချင်တာဘာကြောင့်လဲဆိုကျွန်တော်သူတစ်ချက်ပြန်မေးတယ်ခင်ဗျApple ID region ပြောင်းချင်လို့ပါဆိုကျွန်တော်သူ့ပြန်ပို့လိုက်တယ်ခင်ဗျကျွန်တော် Apple ID မှာကြာတော့ကျွန်တော်တို့ iPhone iPad လေး MacBook တွေကျွန်တော်ချိတ်ထားတဲ့အတွက်ကျွန်တော်အခုဘာနဲ့သုံးနေလဲဆိုတော့ကျွန်တော်သူပြောပြရမှာဖြစ်ပါတယ်ကျွန်တော် Apple ID ကောက်ထဲမှာရှိရငွေလင်းကြံကိုသူတို့ရှင်းပေးလိုက်မယ်ဆိုရင်အဲ့ဒီ website ကိုကျွန်တော်တို့ပြန်လိုချင်လို့ရှိရင်မရတော့ဘူးဆိုတဲ့အကြောင်းပါသူကတခါတည်းမေးတယ်ခင်ဗျကျွန်တော်အဆင်ပြေတယ်ဆိုကျွန်တော် yes လို့ရေးပေးလိုက်မယ်ခင်ဗျကျွန်တော် Apple ID ကောက်ထဲမှာရှိတဲ့ငွေလင်းကြံကိုသူတို့ရှင်းလင်းပြီးပါပြီဆိုတဲ့အကြောင်းကျွန်တော်စာပြပို့လာတယ်ခင်ဗျအဲ့ဆိုကျွန်တော်တို့ Apple ID region ပြောင်းလို့ရပြီဖြစ်ပါတယ်ခင်ဗျတကယ်လို့ငွေလင်းကြံရှိလားမရှိလားကိုကျွန်တော်တစ်ချက်ပြန်သွားကြည့်လိုက်မယ်ခင်ဗျ Apple Store ထဲကျွန်တော်တစ်ချက်ပြန်သွားကြည့်လိုက်မယ်ခင်ဗျအောက်ဆုံးကျွန်တော်ဆွဲချလိုက်မယ် Add money to account နဲ့လိုက်မယ်ခင်ဗျဒီမှာခုနကဘေတရာရှိတဲ့ဟာအခုကဘေက0ဖြစ်သွားပြီဖြစ်ပါတယ်ခင်ဗျApple ID ရေပြောင်းမယ်ဆိုကျွန်တော် Apple Store ထဲဝင်လိုက်ပါခင်ဗျပြီးလို့ရှိရင်ဒီပေါ်နားလေးမှာရှိရဲ့ကျွန်တော်ရဲ့ account ကိုဝင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် account ကိုတစ်ချင်းထောင်းလိုက်မယ်ခင်ဗျဒီနေရာမှာကျတော့ကျွန်တော်တို့က country and region ပြောင်းအောင်မှာဖြစ်ပါတယ် US လိပ်စာပြောင်းမယ်ဆိုကျွန်တော် US ကိုရေးလိုက်မယ်ခင်ဗျ United States ရေးလိုက်မယ်ခင်ဗျ continue နေလိုက်မယ် agree နေလိုက်မယ်အပေါ်မှာကျတော့ bank account တွေ PayPal account တွေမသုံးတဲ့အတွက်ကျွန်တော် NAN ရေးလိုက်မယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ LAN number တွေလိပ်စာတွေကျွန်တော်ပြရမှာဖြစ်ပါတယ်ကယ်လီဖိုးနီးယားလိပ်စာထည့်မှာဖြစ်ပါတယ်ဒါဆိုကျွန်တော် Google မှာတစ်ချက်ကယ်လီဖိုးနီးယားလိပ်စာကျွန်တော်တစ်ချက်ရိုက်ရှာကြည့်လိုက်မယ်ခင်ဗျဒီလိပ်စာလေးကျွန်တော်ထည့်လို့ရပါတယ်ဒါဆိုကျွန်တော်ကယ်လီဖိုးနီးယားလိပ်စာကျွန်တော်ဒီနေရာမှာထည့်လိုက်မယ်ခင်ဗျဒီနေရာမှာကျွန်တော်စာထိုင်းနံပါတ်ထည့်ရမှာဖြစ်ပါတယ်ပြီးကျွန်တော်ဖုန်းနံပါတ်ထည့်ရမှာဖြစ်ပါတယ်လိပ်စာထည့်ယူရလို့ရှိရင်ကျွန်တော်တန်းအောင်နေလိုက်ရပါပြီခင်ဗျဗီဒီယိုအစားဆုံးကြည့်ပေးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ